မင်္ဂလာပါကျင်းကျခန္ဓာစစ်တွေကတော့ဟိုတော်တော်များနှစ်ချက်ပါလေဟုတ်တယ်တို့ကောက်ကူတချို့အမင်းရတဲ့အပိုင်းတွေလည်းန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 ည်းရှိပါတယ်ဒါပေမဲ့ပြည်သက်တွေတော့ဟိုကောင်းတဲ့စကားတကားဖြစ်မယ်လို့ပြောလိုက်ပါတော့တရားတော့ပုံသူတွေပေါက်ကြရပါဘူးညချင်းတွေတူးကြရပါတော့အမလန်ဟိုပူနေတဲ့အချိန်မှာအနေဘူးရဲမှာပေါက်သူတွေပေါက်ကြညချင်းတွေတူးကြရပါတော့နော်တည့်တည့်ပေါက်သူပေါက်ဘူးညချင်းတူးဘူးပဲကျေးဇူးကြအဲ့ဒီရွာကြတော့ဘယ်လိုခုလဲကိုတဲတဲ့ရွာတွေကလည်းအိမ်ကလည်းမိသားစုတွေဖြစ်နေအောင်အဲ့တော့ကိုရပျော်ပွဲကနေဆက်သွားတော့ပျော်ပွဲစည်းဝင်ပျော်ချက်ပြုတ်ကြပါမပါတဲ့လူတွေပါတဲ့လူမပါတဲ့လူတက်လဲပေါ့နော်မိကလေးရောရွာကြတွေရောအမချက်ချက်ပြုတ်ကြပြီးရင်အဟင်းလေးတစ်ခွက်အကုန်လုံးစားကြပေါ့နော်အဟင်းတအုပ်ပေါ့အဲ့မှာဘူဘယ်လိုခုလဲတချို့ပြန်မမှုတွေကြတော့လေအဲ့လိုကျွန်တော်တို့ family တိုင်းလည်းပဲပြန်ပြီးတော့ဖြည့်ပြီးတော့လုပ်ရတာရှိပါတယ်။နေပြီးရဲ့မှာအမေမမလည်းဒါမှအရင်ချက်ချပျော်ကြအာအကုန်လုံးစားကြအတူတူစားကြတော့လည်းအာဘူးသူကဒီကနေ့လည်းစေးရီမနေ့တိုင်းတော့ကြဒါလေးတွေလည်းပြန်မမှုတစ်ခုအတွက်ဘယ်လိုခေါ်မလဲဖြည့်စည်းလေးပေါ့နော်။ဟာဒီကားလေးကတော့ဟာတာကားဆိုပေမဲ့ဟိုတပည့်ဟာတာနေမတူပါဘူး။သူဆက်လန်းလေးလည်းရှိတဲ့ဟာတာပါ။အဲ့တော့ဒါတော့အပြစ်ချပါလို့ဒီကောစမိုင်းဆန်ညောစာကျွန်တော် professional လို့မဟုတ်ပါဘူးကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်စပုစံလုပ်ခဲ့တယ်အဲ့တမင်းလဲကြည်လာတော့ငါသူများခဏယူလို့ဖို့လွတ်လို့မရတော့ဘူးဆိုပြီးတော့ကျွန်တော်တိုက်တာလေး video မှာကား၃ကားလောက်ရိုက်လိုက်သေးတယ်တိုက်ရိုက်ပြီးပြန်တော့လဲဟုတ်ဘူးအတတာအနေနဲ့သူများကိုလည်းလွတ်လို့မရဘူးဒါတိုက်တာကငါပြန်ခိုင်းတဲ့လုပ်ကိုလည်းအတကြည်လာပြီငါလုတ်ပြောင်းလုတ်သွားမယ်ဆိုငါဆန်ညွှန်းရင်းမယ်ဆန်ညွှန်းလို့ဝါသနာပါတယ်ပေါ့နော်အဲ့ဒါနဲ့ကျူးစားပြီးတော့ဆန်ညွှန်းရင်းနဲ့ရေးဖြစ်သွားတာပါဒါပါပဲဟုတ်တိတ်ကြီးကြဲခန္ဓာကြီးတော့မဟုတ်ပါဘူးအဲ့တလို့ရဆိုတာတနည်းရဲ့၃ကားသွားပြန်ဆိုင်လဲကုရဟုန်နဲ့ကုရဒီနဲ့ကုလည်းရဲလို့ရပါတယ်တန်ဆန်ညွှန်းကြတော့အဲ့လိုလို့မရပါဘူးကျွန်တော်လည်းပြောရမယ်ဆိုရင်ခုနပြောလို့ပေါ့နော် perfectစနေဆိုင်လည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်မြန်မာစားနဲ့ကြောင်းပြီးပါတယ်ကျွန်တော်အင်တာမဝါသနာပါတဲ့ဒီစာပေနဲ့အလွတ်လုံမယ်ဆိုပြီးတော့လုတ်ကြည့်မယ်ပေါ့နော်ဒီစာပြီးတော့လုတ်ကြည့်ပါတယ်အဲ့ဒါနဲ့စဉ်းစားရေးပြပါပါအဲ့တော့တကယ်ရေးလိုက်တဲ့အခါမှာဩစဉ်းစားစာတော့ခက်တာပဲအဲ့တော့ကွန်ပျူတာတဲ့ဘိုင်းတွေလည်းမြန်ဟိုက်ရှိရပါဘူး။အခုကစူးစမ်းပြီးတော့ဟိုတက်တက်လောက်လေးလေးရေးထားတာပါ။ဟိုရှေ့ရရှိခဲ့ရှိခဲ့စညွန်းဆရာကြီးတွေရဲ့ဟိုကျွန်တော်သင်ဆရာမြင်းဆရာတွေပေါ့နော်။အဲ့ဒါတွေလည်းအများကြီးလေးစားပါတယ်။ဟိုအခုလိုရေးပြတဲ့အတွက်လည်းဒီဆရာကြီးတွေအတွက်အများကြီးကျေးဇူးလက်တင်ပါတယ်။သူဆရာသင်ဆရာမြင်းဆရာအများကြီးရခဲ့ပါတယ်။